မကွေးတိုင်းစုံးမြို့နယ်အတွင်းမှာစစ်ကောင်စီရဲ့ဒေတာကာကွယ်အဖွဲ့ PDF အဖွဲ့တို့ကြားတိုက်ပွဲတွေဖြစ်ပွားနေတာကြောင့်အနေပတ်ဝန်းကျင်ကយွာတွေဖြစ်တဲ့တောမရွာ၊ကျင်းလင်၊တလဲရွာတို့ကဒေတာကန်2000ကျော်ဟာအိုးရင်ဆွန့်ခွာပြီးထွက်ပြေးနေရတယ်လို့သိရပါဗျ။စုံးမြို့ရဲ့မြောက်ဘက်9မိုင်အကွာမှာရှိတဲ့စောကြောက်ထု làng ကနေဆိုင်ကနေမိနစ်20လောက်သွားရင်ရောက်တဲ့တောမရွာနဲ့ကျင်းလင်ရွာကြားမှာစစ်ကောင်စီတပ်တွေနဲ့ဒေတာကာကွယ်အဖွဲ့ PDF တို့ဟာနိုဝင်ဘာလ19ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်နေတာပါ။ စစ်တပ်ကတိုက်ခိုက်ရဟဲနဲ့ပါပြစ်ကူပေးနေရပြီးရဟဲနဲ့တစည်ကြီထီးတဲ့အထီးတိုက်ပွဲပြင်းထန်ခဲ့တာကြောင့်အင်ဂျီ3000လောက်ရှိတဲ့ကျင်းနေရကလူရေ1200လောက်ဟာတချီးရဲဦးနဲ့ကလေးတွေပါမကြမ်းဘေးလွတ်ရာတောအုပ်တွေထဲကိုတိတ်လျှောက်နေရတယ်လို့ကျင်းနေရသားတို့ကဆိုပါရယ်တောမနဲ့တလည်းရကလူရေ1000လောက်ဟာလည်းတိုက်ပွဲဆက်ဖြစ်တဲ့နိုဝင်ဘာလ18ရက်နေ့ကစပြီးထွက်ပြေးနေရတယ်လို့သူကဆိုပါရယ်အကြောင်းအရာဒီတော့လည်းနည်းမဲ့တော့တရင်ကြတယ်ကျွန်တော်ထပ်ပြီးပြီးမြောက်ရပြန်တယ်နေရတာအတိတ်ကမွှေနေ တုံဘလိုတုံဘလိုဂျီနီယာပြဟုတ်စစ်ရှောက်ရသားတွေဟာပါလာတဲ့စားစရာအ ਨੇ ငယ်နဲ့တော်ရက်ကအသီးရက်တွေကိုသာစားတော့နေရပြီးလမ်းမှာတွေ့တဲ့ချောင်းမြောင်းလေးတွေကရေတွေကိုတောက်သုံးရင်ဖြင့်သုံးနေရတာကြောင့်ရှားနာတဲ့ကလေးငယ်တွေရဲ့အခြေတွက်ဟာများလာတယ်လို့သူကဆက်ပြောပါတယ်မတိတ်လျှောက်တိုင်းနဲ့တကြူးရုံနဲ့အမျိုးသမီးတချို့ရှိနေတဲ့ဂျင်းရံဖုံးချောင်းကိုနိုဝင်ဘာ27ရက်နေ့မှာစစ်ကောင်စီတပ်သားတွေရောက်လာပြီးနေနေကိုပြည်နေဖို့ပြောဆိုခဲ့ကြသော အဲ့ဒီမှာတွေ့ရင်တဘုံတို့သက်မှတ်ပြီးပြစ်မယ်လို့ဖုံးကြောင်းမှရှိနေသူတွေကိုပြောဆိုခဲ့ကြအောင်စောပီဒီယတာဝန်ခံတူကပြောပါတယ်။ဖုံးကြောင်းလည်းဝင်နေချိန်မှာအဲ့လိုအိမ်ကြီးကိုပြန်ဆက်တဲ့အိမ်ကြီးကိုကိုယ့်မှာကိုသွားနေကြဖို့ပြောတယ်။အားမကြောက်ဘူး။အဲ့ဒီစတမ်းမဂျန်နီဒေလီဗီယန်ကိုဝတ်ထားတယ်။စောမှာနေတဘုံမဲစောမှာတွေ့ရင်ကွန်ဒက်တာမှလည်းပြောကြတယ်။ တပ်ဖွဲ့ပြရနေမှာနိုဝင်ဘာ19ရက်နေ့အထိပိတ်မိနေတဲ့စစ်ကြောင်းကိုစစ်ကောက်စီရဲ့အင်အားတရကြောင့်ရှေ့ရတခြားတပ်ဖွဲ့တစ်ခုကလာရောက်ကဲထုပ်သွားပြီးတဲ့နောက်စောကြောက်ထုလမ်းပိုင်းကခူချောင်းကြီးရွာနဲ့အနီးတစ်ဝိုက်မှာစစ်ကောက်စီတပ်တွေကလှုပ်ရှားနေကြပါတယ်။အဲ့ဒီစစ်ကြောင်းဟာကျင်းလိန်နဲ့တောပတ်ရွာကဒေသခံခြုတ်ကိုလမ်းပြဖြစ်အတမှခေါ်ဆောင်ပြီးရိုက်တဲ့နှိမ့်ဆက်ကြောင်းစစ်ကြောင်းရဲ့တွာလာလှုပ်ရှားမှုကိုစောင့်ကြည့်နေတဲ့ခင်းထောက်အဖွဲ့တစ်ခုဟာနိုဝင်ဘာ20ရက်နေ့မှာပြစ်ခတ်ခံရပြီးတဦးတေသုံးခဲ့ကြောင်းစောပေဒီရဲ့တာဝန်ခံကပြောပါတယ်။ ပေါ်တော့မကခေါ်လို့ရတဲ့ပြောင်းစလို့ရှိရယ်တရကူပေါင်းသားနဲ့ထုတ်လို့ရတဲ့ပြောင်းကိုညနေကျိုးနေအောင်ထုံးကျုံကျန်ဆန်လိုက်တာဒါဝိမဲ့လေဒီဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတုံ့ပြန်ချက်မရသေးသလိုအသေးစိတ်အချက်တွေကိုလည်းတိကျအတည်ပြုနိုင်တာတော့မရှိသေးပါဘူးပြိမိခဲ့တဲ့စစ်ကြောဟာချင်းပြည်နယ်ကံပက်လက်မြို့ကနေဆင်းလာတဲ့အင်အား60ကျော်ပါတဲ့အဖွဲ့တစ်ခုဖြစ်ပြီးနိုဝင်ဘာလ16ရက်နေ့ကစပြီး SOPEDIA CD ဖင့်တကံပက်လက်တည့်တွေနဲ့ WDY စောကြောက်ထူပူပောက်အဖွဲ့ကတိုက်ခိုက်ခဲ့တာပါ တော်ပြရာကြာမြင့်ခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က၂၀ထဲမှနေသေဆုံးခဲ့ပြီးသူတို့ဘက်က၂ဦးကြဆုံးခဲ့ကြအောင်စော့ပီဒီရဲ့တာဝန်ရှိသူတို့ကပြောပါဗျ။သေဆုံးမှုနဲ့ပတ်သက်ပြီးတရားတည်ပြနိုင်တာတော့မရှိသေးပါဘူး။မကွေးတိုင်းဆုံးမြို့နယ်ဟာချင်းပြည်နယ်နဲ့နယ်ဆက်ဖြစ်ပြီးဒေတာတွင်အတိအလင်းဖြစ်တဲ့စော့ကြောက်ထုတ်လမ်းကတဆင့်ချင်းပြည်နယ်ကိုအသွာပြောင်းလုပ်တဲ့စစ်ကောင်စီတပ်တွေကိုဒေသခံကာကွယ်အဖွဲ့တွေကပူးပေါင်းပြီးကြားဖြတ်ပိတ်ကတ်တိုက်ခိုက်ကြပါဗျ။ ဖေဝလာရီနေ့အနာသိမိတဲ့နောက်ငင်းငင်းသောဆန်သာပြနိုင်သူတွေကိုပြစ်ခတ်နှိမ်နှင်းတဲ့စစ်ကောင်စီကိုနိုင်ငံအနှံ့လက်နက်ကင်တော်လှန်ခဲ့ကြပြီးအဲ့ဒီထဲမှာချင်းမကွေးနယ်စည်ကတော်လှန်ရေးပူပေါင်းဖွဲ့တွေကစစ်ကောင်စီတပ်တွေကိုအရှိန်မြင့်တိုက်ခိုက်နေကြပါတယ်ခင်ဗျာ